စစ်အစိုးရကနိုင်ငံပိုင်စက်ရုံတွေကိုပုဂ္ဂလိကလုပ်ငန်းရှင်တွေလက်ထဲလွှဲပြောင်းချနေတာကြောင့်အစိုးရဝန်ထမ်းတွေအကြားအခုလိုသတင်းတွေထွက်ပေါ်နေတာပါ။ကျန်ကင်းပြည်လမြေစက်ရုံဟာစက်မှုတည်ဝန်ကြီးဌာနမြမကျွေးတဲ့မြေတဲ့လုပ်ငန်းလက်အောက်မှာရှိနေတာကြောင့်အစိုးရပိုင်တခြားခြေမင်းနဲ့ထက်စက်ရုံတွေလိုပုဂ္ဂလိကလက်ထဲလွှဲပြောင်းလိုက်မှာကိုဝန်ထမ်းတွေကစိုးရိမ်နေကြပါတယ်။ခုကျွန်တော်တို့အတွက်စိုးရိမ်နေရတာကျွန်တော်တို့စက်ရုံကိုပုဂ္ဂလိကရောင်းစာထားတယ်လို့သတင်းကြားနေရတာ။အဲ့ဒီဟာကျွန်တော်တို့စိုးရိမ်နေရတာ။ပုဂ္ဂလိကရောင်းစာတယ်ဆိုတာဗျာဒီစက်ရုံကိုကျွန်တော်တို့ဘီလက်မြေကျန်ကင်းဘီလက်မြေစက်ရုံကိုဟိုအစိုးရနဲ့အလင်းသင့်တဲ့ပုဂ္ဂလိကကုမ္ပဏီတစ်ခုကိုရောင်းစာတယ်လို့သတင်းကြတာ3လကျော်ပြီဗျာကျန်ကင်းဘီလက်မြေစက်ရုံမှာလုပ်နေကြတဲ့ဝန်ထမ်းတွေဟာလာစာဝင်ငွေနှဲပါကြတယ်လို့တာမန်ပြည်သူတွေလိုလွတ်လပ်မှုမရှိကြဘူးလို့လည်းဆိုပါတယ်လာစာဝင်ငွေနဲ့မလောင်းကားတာကြောင့်ကျမ်းမာရေးနဲ့လူမှုရေးကူညီထောက်ပံ့မှုတွေကိုမျှော်လင့်နေပေမဲ့ဝန်ထမ်းတွေအတွက်ကူညီထောက်ပံ့မှုတွေဟာနှဲပါလွတ်နေပါတယ်အစိုးရဝန်ထမ်းဆိုတာကတော့ဗျာဘလို့လို့တာမန်ပြည်သူတွေလိုလွတ်လပ်မှုရှိမှာလဲကျွန်တော်တို့ပေးတဲ့လာစာတွေကလည်းနည်းတယ်ပြီးတော့ကျွန်တော်တို့မိသားစုတွေအတွက်ကျန်းမာရေးဝန်ဆောင်မှုပညာရေးဝန်ဆောင်မှုအဲ့ဒီဟာတွေကလည်းပဲနည်းပါတယ်ရှိတော့ရှိတယ်ဒါပေမဲ့တော်တော်ကိုနည်းတယ်ဝန်ဆောင်မှုတွေကကျန်ကင်းဘီလမြေစေုံကဝန်ထမ်းတွေဟာအခုလက်ရှိလုပ်နေတဲ့ဘီလမြေစေုံကြီးပုဂ္ဂလိကပိုင်ဖြစ်သွားပြီးရင်အကောင့်တွေဖြစ်လာဖို့မျှော်လင့်တောင်းတနေကြသလိုအစိုးရဖြစ်လာမှာကိုလည်းစိုးရိမ်နေကြပါတယ်ခင်ဗျာအကောင့်ဆိုတာကတော့ကျွန်တော်တို့တွေရဲ့စက်ရုံပုဂ္ဂလိကတကယ်ဝယ်တာမှန်ခဲ့ရင်ပေါ့ကျွန်တော်တို့ဝန်ထမ်းတွေရဲ့လာစာတွေတိုးလာနိုင်မယ်ဟိုလုံးဝလုံးတော့ခံစားဝင်တွေရလာနိုင်မယ်တခြားလူမှုဟိုပညာရေးဝန်ဆောင်မှုတွေကျန်းမာရေးဝန်ဆောင်မှုတွေရအစပေါ့အကုန်လုံးတွေပိုးပြီးတော့ယခုခုထက်ပိုးပြီးကောင်းလာနိုင်မယ်ပေါ့စိုးလာမယ်ဆိုတာကတော့လုံးသက်နေတဲ့လူတွေအချားဟိုပေါ့ဟိုပညာရေးချင်းနိုင်ပါတဲ့လူတွေအဲ့ဒီလိုလူတွေကိုလူကြီးလျှော့လာနိုင်မယ်အဲဒီထက်ပိုးဆိုတာကတော့ပင်စင်နာနေတဲ့လုံသားကြီးတွေပေါ့အဲ့ဒီပင်စင်နာနေတဲ့လုံသားကြီးတွေကြတော့ပင်စင်မရတော့မှအဲ့ဒါကိုတစ်ချက်ကိုတွေးပြီးစိုးရိမ်နေကြတာ